ဒီတော့နောက်ထပ်တင်ဆက်ပေးခြင်းတဲ့ဟိုသရရင်ရလည်းပဲဒီဥษาကတော့ဒီတိုင်းသားတွေဒီလှွတ်တော်နဲ့ဆိုင်တဲ့အကြောင်းအရလည်းပဲဖြစ်တဲ့ဗောနော်ဒီဥษาကတော့ဒီအမျိုးသားလှွတ်တော်နဲ့ဆိုင်နေတာဟာပဲအမျိုးသားလှွတ်တော်ဆိုတဲ့ဟာကဒီလူမျိုးစုလှွတ်တော်ဆိုပြီးတော့ဒါတင်စားခေါ်မှုလည်းပဲရှိကြတယ်လीဒီမှာဆိုလို့ရှိရင်ဒီခုလက်ရှိလှွတ်တော်ဥက္ကဋ္ဌဟာလည်းပဲတိုင်းသားဖြစ်တဲ့အတွက်ဒီတိုင်းသားဖြစ်တဲ့အတွက်ဗောနော်လှွတ်တော်ဥက္ကဋ္ဌရာယူရာဒုဗောနော်ရရှိခြင်းဖြစ်တဲ့ဆိုပြီးတော့ဥษาအကြောင်းကိုအမျိုးသားလှွတ်တော်ဥက္ကဋ္ဌကနေပြောဆိုလိုက်တယ်ဆိုတော့သတင်းအကြောင်းအရဒါကိုဆက်လက်ပြီးတော့တင်ဆက်ပေးမှာဖြစ်ပါတယ် ဒီမှာဆိုလို့ရှိရင်ဒီမြို့သားလွတ်တော်ရဲ့ပေါ့နော်ဥက္ကဋ္ဌတစ်အဖြစ်ဖေဖော်ဝါရီလ3ရက်နေ့နေ့ကတည်းကနေပြီးတော့ဒါမနေ့တော့ပေါ့နော်တင်းမြောက်ချင်းခံနေရတဲ့ဒီမြို့သားမန်ဝင်းခိုင်တန်းကတိုင်းသားလူမျိုးစုဖြစ်နေခြင်းကြောင့်ဒါဒီလွတ်တော်ဥက္ကဋ္ဌအဖြစ်ပေါ့နော်တင်းမြောက်ချင်းခံရတာဖြစ်တယ်ဆိုပြီးတော့ယူဆမိကြအောင်ဒါသူနေနဲ့ပြောဆိုခဲ့ပါတယ် မြူသားဒီမိုကရေစီအဖွဲ့ချုပ်ပါတီဝင်ဖြစ်တဲ့ဦးမန်းဝင်းခိုင်တန်းကပြီးခဲ့တဲ့ရွှေကောက်ခွဲမှာဆိုရင်ကင်းပီနဲ့မဲဆန္ဒနယ်အမှတ်၈ကနေပြီးတော့ဝင်ရောက်ရှင်ပြိုင်ခဲ့ပြီးတော့အနိုင်ရရှိခဲ့တဲ့သူလည်းပဲဖြစ်ပါရယ်ခင်ဗျ။ဟုတ်ပါတယ်။ NLD အနေနဲ့ကလည်းလွှတ်တော်ဥက္ကဋ္ဌအမည်စီးရင်တွင်ကိုအစောပိုင်းငတဲ့ကတင်သွင်းခဲ့ခြင်းမှာလည်းဦးမန်းဝင်းခိုင်တန်းကိုအမျိုးသားလွှတ်တော်ဥက္ကဋ္ဌနေရာအတွက်လျာထားခဲ့တာလည်းဖြစ်ပါတယ်။ ဖေဝိုင်းလ၃ရက်နေ့ဒုတိယအကြိမ်အမျိုးသားလှတ်တော်ရဲ့ပထမအစည်းအဝေးမှာဆိုရင်ဦးမန်ဝင်းခိုင်တန်းကတော့အမျိုးသားလှတ်တော်ဥက္ကဋ္ဌဖြစ်လှတ်တော်ရဲ့ရှင်းမှောက်မှာဂတိဂတိသစ္စာခံယူခဲ့တာလည်းဖြစ်ပါတယ်။ဒီလိုလှတ်တော်ဥက္ကဋ္ဌဖြစ်ရွေးချယ်ခံရတဲ့အပေါ်မှာလည်းဦးမန်ဝင်းခိုင်တန်းရဲ့ဒီပြောကြားချက်တွေကိုလည်းရှိပါရେကုန်။ဟုတ်ပါတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းပြည်သက်တွေကသိချင်မှာပဲလေ။ဆက်လက်ပြီးတော့ဦးမန်ဝင်းခိုင်တန်းရဲ့ပြောဆိုထားမှုတွေနဲ့ပတ်သက်ပြီးပြည်သက်တွေကိုလည်းကျွန်တော်တို့ဆက်လက်ပြီးတင်ဆက်ပေးလိုက်ရပါရခင်ဗျာ။ ငါလိုဥပဒေပညာရှင်ဥပဒေသမားတွေပေါ့အများကြီးရှိတယ်။တော့အနစ်နာခံတဲ့လူတွေအများကြီးရှိတယ်။နော်။ငါတေရှာခုနငါသားกินတိုင်းသားမဟုတ်ဘူးဆိုရင်ငါရတဲ့နေရာအเจ้าမရှိချန်တဲ့လူ ਨੇ ရှင်ဒါနဲ့ငါ့မှာအသာသွားတာကင်တိုင်းလား။ကင်တိုင်းသားဖြစ်လို့ဒီနေရာငါရတယ်လို့ငါခိုင်းတယ်။ အခုဆိုရင်ဒါလှွတ်တော်နှစ်ရက်ပေါ့နော်ဒီသွတ်လှွတ်တော်ရောအမျိုးသားလှွတ်တော်ရောလှွတ်တော်နှစ်ရက်စလုံးမှာကြည့်မယ်ဆိုလို့ရှိရင်ဒါတိုင်းသာကောင်းဆောင်နေပေါ့ဆိုလို့ဆိုလို့ရှိရင်လည်းဒါနေရပြေးထောက်မှုရှိတယ်အခုအမျိုးသားလှွတ်တော်မှာဆိုလို့ရှိရင်ဒါနှစ်ရက်စလုံးမှာဒါတိုင်းသာတွေပေါ့နော်ဒီလက်ခါကျတော့ဒီကုလရှိဒီလှွတ်တော်ဒီအမျိုးသားလှွတ်တော်ဥက္ကရာကလည်းပဲတိုင်းသာဖြစ်တယ်ဆိုတော့အခါကျတော့လှွတ်တော်ဥက္ကရာနေနေကတော့ဒီတိုင်းသာရေးကိစ္စတွေနဲ့ပတ်သက်ပြီးတော့လုံးဆောင်ရမယ့်ကိစ္စတွေများစွာရှိနေတယ်ဆိုပြီးတော့လည်းပဲဒါတိနေရတိထားရပေါ့ ตัวดีไตยนาตูဖြစ်တဲ့အတွက်ไตยนาဒေတာတွေဖြန့်မျိုးတွေ့တဲ့ဤတွင်ဓာရီနဲ့ပတ်သက်ပြီးတော့ពੂပြီးဦးစားပေးဆောင်ရွက် توا 欲しいでそうぴょれべနိုင်ငံရေးလေလာသူတွေကနေぴょれべต้องตักท่าပါတယ်ခင်ဗျ ဒီတိုင်းသားတွေရဲ့ဒီစိတ်တွေဂရိတွေပေါ့နော်ဒါတွေဆိုလို့ရှိရင်ဒီတိုင်းသားကောင်းဆောင်တွေကတိုင်းသားတွေရဲ့ဒီကိစ္စတွေကိုဆိုလို့ရှိရင်ဒီတိုင်းသားကောင်းဆောင်တွေကနေပြတော့ဒါအခုဆိုရင်ဥဆောင်ပြတော့ဒါဆောင်ရွက်ခွင့်လည်းပဲရတော့မှာလည်းပဲဖြစ်တယ်ပေါ့နော်ဒီမှာဆိုရင်ဒီအမျိုးသားလှထော့ဥက္ခရပေါ့နော်ဥက္ခရသစ်တွေကိုပေါ့နော်ဒီမှာဆိုလို့ရှိရင်အချမ်းရည်တွေလိုအပ်တဲ့ပြင်ဆင်ရေးတွေကိုစလေရီနဲ့တိုင်မင်းလှူဆောင်သွားမယ်ဆိုပြတော့လည်းပဲဒါမျိုးသားလှထော့ဥက္ခရသစ်ကနေပြတော့လည်းပဲဒါပြောဆိုထားပါတယ်ဒါရင်နဲ့ပတ်သက်ပြတော့လည်းပဲဆက်လက်ပြီးတော့ဒီမျိုးသားလှထော့ဥက္ခရသစ်ရဲ့ပြောဆိုချက်တွေကိုဆက်လက်ပြီးတင်ဆက်ပြလိုက်ရပါရခင်ဗျာ ဉာဏ်ဉာဏ်ရုပ်အဓိကတော့ဒါဆောင်ရွက်မှာဆောင်ရွက်တကယ်နေရာမှာလည်းဉာဏ်ဉာဏ်အတွက်လိုအပ်တဲ့ဥပဒေတွေမှာတော့ဥပဒေပြည့်ရည်အနာရထတာဟုတ်အဲ့တော့တို့ကိုယ်စရေတော်ကြီးတွေเนี่ยတို့ပူပေါင်းပြီးတော့ပဲဉာဏ်ကြီးပေါ်ဆောင်မဲ့ဥပဒေတွေကိုရေးဆွဲပြဋ္ဌာန်းဖို့ဒါကံယူထားတယ်ပေါ့နော် ဒီမှာဆိုရင်ဒီမနေ့ကပေါ့เนาะအမြတ်သားလွတ်တော်ဥက္ကဋ္ဌသူကဒီပြောဆိုမှုတွေမှာဆိုလို့ရှိရင်ဒီဥပ္ပရေပြွေးပေါ့အခုလက်ရှိမှာဆိုလို့ရှိရင်ဒီမြို့သားလွတ်တော်อ่ะဆိုရင်ဒီနိုင်ငံတော်ရဲ့အာဏာတုံးရဲ့အနေမှာဆိုလို့ရှိရင်ဥပ္ပရေပြွေးအာဏာဒါကိုရရှိထားတဲ့အဖွဲ့အစည်းဖြစ်တဲ့အားလျော်ဆိုတာပေါ့เนาะဒီငင်းချမ်းရေးနဲ့တရားဥပဒေစုံမှုရေးနဲ့မြို့သားရင်းကြားစေ့ရေးတို့အတွက်လိုအပ်တဲ့ပေါ့เนาะဒီဥပ္ပရေကိုရေးဆွဲပြဋ္ဌာန်းတာរីမလိုအပ်တဲ့ဥပ္ပရေနဲ့ပတ်သက်ပြီးတော့ဒီမှာပေါ့เนาะပြင်ဆင်တာរីဒါរីဆိုလို့ရှိရင်ပြင်ဆင်ပြည့်ဖြတ်တာរីဒါរីဆောင်ရွက်သွားဖို့လိုမယ်ဆိုပြီးတော့လည်းပဲဒါသူအနေနဲ့ပြော ဒါ哎ရောဆိုလို့ရှိရင်လည်းဒါမနေ့ကပါเนาะဒါဒီနေဥမှန်ဝင်းခိုင်တန်းနေနေဒါပြောဆိုခဲ့တာဗောနောဟုတ်ပါတယ်ဒီမနေ့ကဖေဖော်ဝါရီလောက်၃ရက်နေ့မှာစတင်ခဲ့တဲ့အမျိုးသားလှုပ်တော်အတွက်ဥက္ကဋ္ဌအဖြစ်ကရင်ချင်းနေမဲဆန္နာနေအမှတ်ရှိကဥမှန်ဝင်းခိုင်တန်းကိုရွေးချယ်ခဲ့တလို့ဒုတိယဥက္ကဋ္ဌအဖြစ်ရခိုင်မဲဆန္နာနေအမှန်၆ကဦးအေးအဦးအေးတာအောင်ကိုလည်းရွေးချယ်ခဲ့တာဖြစ်ပါတယ်ရှင့်ဟုတ်ပါတယ် ဒီမှာဆိုလို့ရှိရင်မနေ့တော်ညနေပိုင်းမှာဆိုရင်လည်းပဲနေပြတော်မှာပေါ့နော်မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌတော်ဆန်းစုကြည်တိနေတဲ့ဒါမီဒီယာတွေနဲ့တွေ့ဆုံမှုတွေပြုလုပ်ခဲ့ရယ်ဆိုပြီးတော့လည်းပဲတီးရတယ်ပေါ့ဒီမှာဆိုရင်မီဒီယာတွေနဲ့တွေ့ဆုံတဲ့နေမှာဆိုရင်လည်းပဲဒါသူ့အနေနဲ့ပြောဆိုရတဲ့ဟာကတော့ဒီလိုမျိုးပေါ့နော်ဒီလှစ်တော်မှာဆိုလို့ရှိရင်ဥက္ကဋ္ဌဒုက္ခရွေးတဲ့နေမှာဆိုလို့ရှိရင်ဒါပြည်တော်စုအသွင်ပေါ့နော်တိုင်းရင်းသားလှစ်တော်ကိုယ်စားလှယ်တွေလည်းပါဝင်နေတဲ့ဆိုတဲ့အခါကျတော့ပြည်တော်စုအသွင်မြို့သားညီညာတီအသွင်ပေါ့နော်ဒီဟာတော့လည်းပတ်သက်ပြီးတော့အသွင်ဆောင်ခြင်းနဲ့ဆိုပြီးတော့လည်းပဲဒါပြောဆိုခဲ့တယ်အခုဆိုရင်လည်းပဲဒီလှစ် ပြပြောခံခဲ့တဲ့ကိုစလေရီဒါရီယာဆိုလို့ရှိရင်လည်းပဲဒီအသွင်ဆောင်နေဆိုပြီးတော့လည်းပဲဒါပြောဆိုခဲ့တယ်ပေါ့နောက်တစ်ခုဆိုရင်လည်းပဲကုလရှိချင်းအတီဒီပြည့်သွလွတ်တော်ပေါ့နော်အမျိုးသားလွတ်တော်လွတ်တော်ရဲ့ဥက္ကဋ္ဌတွေဥက္ကဋ္ဌတွေရွေးချယ်တာတွေနဲ့ပတ်သက်ပြီးတော့ဒါချေချောမမောရီလည်းပဲဖြစ်ခဲ့တယ်ပေါ့တက်မရတော်သားပါတီကိုစလေရီတက်မရတော်သားကိုစလေရီကိုဆိုလို့ရှိရင်လည်းပဲဒါဂျေဇုတင်ကြောင်းလည်းပဲဒါပြောဆိုခဲ့တယ်ပေါ့ကုလရှိချင်းအတီလွတ်တော်ဥက္ကဋ္ဌတွေဥက္ကဋ္ဌတွေရွေးချယ်နေတဲ့နေရာမှာချေချောမမောဖြစ်တဲ့ဟာကကောင်းတဲ့ဒီလက္ခဏာပေါ့နော်ကောင်းတဲ့နမိတ်ဖြစ်တဲ့ဆိုပြီးတော့လည်းပဲဒါအမျိုးသားဒီမိုကရေစီအဖွဲ့ ဖြစ်တဲ့ဒေါံဆန်းစုကြီးနည်းနည်းရလည်းပဲဒါပြောဆိုခဲ့တယ်ပေါ့အခုဆိုရင်ဒီပြောင်းစုလှွတ်ကျလှွတ်တော်ကြီးကအမျိုးသားရင်ကြားစီနဲ့ပြောင်းစုအရှိအသွင်ဆောင်တဲ့လှွတ်တော်ကြီးဖြစ်လာဖို့အတွက်ကောင်းတဲ့အလားအလာဖြစ်တဲ့ဆိုပြီးတော့လည်းပဲဒါသူ့အနေနဲ့ယူဆပါတယ်ဆိုပြီးတော့လည်းပဲဒါပြောဆိုခဲ့ပါရယ်ခင်ဗျာဟုတ်ကဲ့ပါ